ြည့်ပြည့်စုံတဲ့တနင်းလာမနဲ့ခင်မြတ်တို့တနင်းသာရီအပတ်စဉ်တိုင်းစိုးရောက်ဖက်မှာတရားဆွဲဆိုထားတဲ့မဲဆွန်ပြောတရားစာမှုမှာတရားလိုဖြစ်လိုက်ပါဆောင်ရွက်နေတဲ့တနင်္သာရီတိုင်းဒေသကြီးအစိုးရဖွဲ့ရုံဒုတိယညွှန်ကြားရေးမှူးဦးအေးလူကမေလဒုတိယပတ်မှာနေပြည်တော်ရှိခရိုင်တစ်ခုကိုပြောင်းရှိတာဝန်ယူရမှာဖြစ်တဲ့အတွက်အမှုရဲ့တရားလိုအပြောင်းလဲဖြစ်မယ်လို့ဒုတိယညွှန်ကြားရေးမှူးဦးအေးလူကပြောပါတယ်စီမတူးညွှန်မှုကအကုန်လုံး3ယောက်ရှိတယ်လေဒီဘယ်သူတောင်းပေးမလဲပေါ့အဲ့ဒါတော့မပြောတတ်ဘူးအစိုးရဖွဲ့တောင်းပေးတဲ့သူပေါ့ဒုတိယညွှန်ကြားရေးမှူးဦးအေးလူဟာတနင်္သာရီအပတ်စဉ်မှာဖော်ပြပါရှိတဲ့မဲဆွန်ပြောတရားစာပါဖော်ပြချက်များကဝန်ကြီးချုပ်နှင့်အစိုးရဖွဲ့ရဲ့ဂုဏ်သိက္ခာကိုထိခိုက်စေတဲ့ဆိုပြီးအရေးယူပေးဖို့တိုင်းအစိုးရဖွဲ့ကိုစားတရားရုံးသို့ဦးတိုက်လျှောက်ထားခဲ့ပြီးတော့အမှုရဲ့တရားလိုအဖြစ်တောက်လျှောက်လိုက်ပါဆောင်ရွက်ခဲ့ပါတယ်။ဒဝဲမျိုးတရားသူကြီးဦးကျော်မေကတော့တရားလိုအပြောင်းလဲအတွက်မေလ9ရက်နေ့ထိတရားရုံးကိုတရားဝင်တင်ပြခြင်းမရှိသေးဘူးလို့ပြောပါတယ်။ဒီမှာဆိုအခုကတရားလိုဖြစ်တဲ့ပါဆောင်ရွက်ဦးအေးလူဟုတ်အရင်နဲ့တော်ရပြောင်းရှိမယ်ကြီးစီအရော်လည်းပဲအမှုမှာတဲလို့ကြည့်ဒီလိုလည်းပါဆောင်မယ်ဆိုတဲ့အကြောင်းကိုတော့ဒါသက်ဆိုင်အောင်ဆောင်ရမှာလေပြီးတော့စီစဉ်ဆောင်ရမှာဒီလိုပဲဒီလိုကြည့်ကြည့်လို့တရားရုံးတရားမကြည့်ရတော့ဒါချင်းမရှိဘူးအမှုရဲ့တရားလိုပြတ်တတ်တဲ့ဒေါ်အေးမိုးကိုမေလ9ရက်နေ့ရုံးချင်းမှာအပိတက်စစ်ဆေးခဲ့ပါလေနောက်ရုံချိန်အတွက်မေလ22ရက်နေ့ကိုချိန်ဆခဲ့ပြီးတော့အဲ့ဒီရုံချိန်မှာတရားလိုပြတ်တဲ့နောက်တူဦးကိုဆစ်ဆင်းမယ်လို့သိရပါတယ်။တနင်္သာရီပတ်စဉ်ဟာတနင်္သာရီတိုင်းအခြေစိုက်ဖြတ်ဝေခဲ့ပြီးတော့တခုတည်းသောအပတ်စဉ်ထုတ်သတင်းစာဖြစ်ပါတယ်။တနင်္သာရီတိုင်းအစိုးရတဲ့လက်ထက်မှာမီဒီယာကိုပထမအဆုံးတရားစွဲဆိုခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့တနင်္သာရီဂျာနယ်ဘက်ကတသက်ကိုကူတင်တင်ထားပြီးဖြစ်တယ်လို့ဂျာနယ်ဘက်မှအမှုလိုက်ပါဆောင်ရွက်နေတဲ့အထက်တန်းရှင်ဒေါ်အေးမွန်သူကပြောပါတယ်။